ကပ္ပုချံအခန်းကြီး၄အငယ်၁မှ၇ထို့နောက်လူအာရံသည်မယားအေဝနှင့်ဆက်ဆံသဖြင့်အေဝသည်ပဒိတ်တရေဆွဲယူ၍ကာဣနကိုဖွားမြင်လျှင်သာဝရဖျား၏လူကိုငါရပြီဟုဆိုလေ၏တပံသူညီအာဘေလကိုဖွားမြင်လေ၏အာဘေလကသိုးထင်းဖြစ်၏ကာဣနကလယ်လွတ်သောသူဖြစ်၏အချိန်စေ့သောအခါကာဤနာဒီသာဝရဖျားထံပူဇော်တကားမှုမြေအသီးကိုဆောင်ခဲ့၏အာဘေလဒီလည်းမိမိတိုးစုတွင်အူဖွာသောသားအချို့နှင့်တိုးစီဥကိုဆောင်ခဲ့၏သာဝရဖျားဒီအာဘေလနှင့်သူ၏ပူဇော်တကားကိုပမာဏပြုတော်မူ၏ကာဤနာနှင့်သူ၏ပူဇော်တကားကိုပမာဏပြုတော်မူမူထို့ကြောင့်ကာဤနာဒီအလွန်စိတ်ဆိုး၍မျက်နှာပြက်လေ၏သာဝရဖျားကလည်းတင်းဒီအပေကြောင့်စိတ်ဆိုးသည်။အပေကြောင့်မျက်နှာပြက်သည်။တင်းဒီကောင်းမွန်စွာပြုလျင်အခွင့်မရလော။ကောင်းမွန်စွာမပြုလျင်အပြစ်ဖြေသောရစ်ကောင်သည်တကားနာမှဝတ်လျက်ရှိ၏။သူသည်တင်းအလိုသို့လိုက်၍တင်းဒီသူ့ကိုအုပ်ဆိုးရမည်ဟုကာဣနာကိုမိန့်တော်မူ၏။အငယ်၈မှ၁၅ကာဣနာကလည်းလေတို့တွားချကုန်အံ့ဟုညီအာဘေလကိုခေါ်၍လေတို့ရောက်သောအခါညီအာဘေလကိုရံပက်ပြု၍တတ်လေ၏သာဝရဖျားကလည်းတင့်ညီအာဘေလသည်အဘယ်မှရှိသနည်းဟုကာဣနာကိုမေးတော်မူလျှင်အကျွန်ုပ်မသိပါအကျွန်ုပ်သည်ညီကိုစောင့်ရသောသူဖြစ်ပါသလောဟုလျှောက်ဆို၏ဘုရားသခင်ကလည်းတင့်ဒီအဘယ်တို့ပြုပြီးသနည်းတင်ကြီးအသွေးအတန်ဒီမြေတဲကငါကိုအော်ဟစ်လျက်ရှိသည်တကားတို့ဖြစ်၍တင်ကြီးဤအသွေးကိုခံယူခြင်းကမိမိပါဇက်ကိုဖွင့်သောမြေကြီးဤချိန်ချင်းကိုတင်သည်ခံရသောကြောင့်ယခုမှစ၍မြေ၌လှုပ်သောအခါပဂတိအတိုင်းအတိနှံကိုမရရမြေကြီးပေါ်မှာပြည့်ရသောသူအရရလျရသောသူပြည့်ရလိမ့်မည်ဟုမိန့်တော်မူ၏ကိုင်းကလည်းအကျွန်ုပ်အပြစ်တီမဖြေနိုင်အောင်ကြီးပါသလိုအကျွန်ုပ်ကိုမြေကြီးပြင်မှယနေ့နှင်ထုတ်တော်မူပြီးမျက်နာတော်ကိုလည်းမမြင်ရမြေကြီးပေါ်မှာပြည့်ရသောသူအရရလျရသောသူဖြစ်ပါမည်တွေ့သမျှသောသူတို့သည်အကျွန်ုပ်ကိုတပ်ပါလိမ့်မည်ဟုသာဝရဖျားကိုလျှောက်ဆို၏သာဝရဖျားကလည်းတို့ဖြစ်၍ဂိုင်းနကိုတတ်တော်သူမည်သည်ကားခொနစသောအပြစ်ဒဏ်ကိုခံရလိမ့်မည်ဟုမိန့်တော်မူပြီးလျှင်ဂိုင်းနာကိုတွေ့သောသူတစုံတစ်ယောက်မျှမတတ်စေခြင်းဟာသာရဖျားသည်သူ၌အမှတ်ပေးတော်မူ၏အငယ်၁၆မှ26ဂိုင်းနာသည်သာရဖျားထံတော်မှထွက်သွား၍အေဒီပြည်အရှိနောဒပြည်တွင်နေလေ၏ထိုအခါဂိုင်းနာသည်မိမိမယားနှင့်ဆက်ဆံသဖြင့်သူသည်ပရိသေရိဆွေယူ၍သာအေးနောက်ကိုဖွားမြင်လေ၏ဂိုင်းနာသည်လည်းမြို့ကိုတီ၍မိမိသား၏အမိအလိုက်ထိုမြို့ကိုအေးနောက်မြို့ဟုတမုတ်လေ၏အေးနောက်သားကဣရတ်သားကမဟုယေလမဟုယေလသားကမတုရှလမတုရှလသားကလာမက်တီလာမက်တီအာဒန်နှင့်ဇီလအမိရှိသောမိမနှစ်ယောက်နှင့်အိမ်တောင်ဖက်ပြု၍အာဒတ်သည်တားယာဗလတ်ကိုဖွားမြင်လေ၏ထိုတားကတဲ၌နေသောသူတိုးနွားစသည်တို့ကိုမွေးသောသူတို့၏အဖဆရာဖြစ်လေတည်းယူဗလတ်အမည်ရှိသောညီမူကားစောင်းမျိုးနှဲခရမျိုးတို့ကိုတီးမှုတတ်သောသူအပေါင်းတို့၏အဖဆရာဖြစ်လေတည်းဇီလသည်လည်းတားတုဗလတ်ကာအိနာကိုဖွားမြင်လေ၏သူသည်ပဒင်းသမားပပဲသမားအပေါင်းတို့၏ဆရာဖြစ်လေ၏တုပလကာယိနာ၏နမကနေမအမည်ရှိ၏လာမက်ကလည်းအာဒတ်နှင့်ဇီလငါပြောတန်ကိုမှတ်ကြလော့လာမက်မယားတို့ငါစကားကိုနားထောင်ကြလော့ငါကိုထိခိုက်သောလူတယောက်ဒီဟုသောငါကိုညှင်းဆဲသောလူပြိုတယောက်ကိုငါတတ်ခဲ့ပြီကိုင်းနာဒီခொနဆသောတရားကိုရလျင်အကယ်၍လာမက်တီအဆ80ခொနဆသောတရားကိုရလိမ့်မည်ဟု
မိမိမယားတို့ကိုပြောဆို၏အာဒံသည်လည်းမိမိမယားနှင့်တဖန်ဆက်ဆံပြန်လျင်မယားသည်သားကိုဖွားမြင်၍ရှေတဟူသောအမည်ဖြင့်မှဲ့လေ၏အကြောင်းမူကားကာယိနကိုတတ်သောအာဘီလကိုစားတပါသောအနွယ်ကိုအကျွန်ုပ်အဖို့ဖျားသခင်ခံထားတော်မူပြီဟုဆိုသည်ရှေတသည်လည်းသားကိုရ၍အေးနုဟူသောအမည်ဖြင့်မှဲ့လေ၏ထိုကာလ၌သာဝရဖျား၏နာမတော်ကိုအမည်ပြု၍ကိုးခွေစပြုကြလေ၏